ရဲ့ဒီပေါ့နော် trading strategy တွေကိုယ့်ရဲ့ trading strategy တွေကိုကျွန်တော် backtest လုပ်တဲ့အခါမှာသုံးတယ်ကျွန်တော်ဒီ bar replay ပေါ့နော်ဒီ bar replay ကိုကျွန်တော်တော်တော်များများကသုံးတဲ့အခါမှာကျွန်တော် trading view မှာဆိုရင်လစဉ်ကြီးပေးရမျိုးရှိတယ်ဆိုတော့လစဉ်ကြီးလည်းမပေးချင်ဘူးကွာ bar replay လည်းသုံးချင်တယ် trading ပုံစံလည်းအနေငယ်စဉ်းကျင်နေဆိုတော့ကျွန်တော် website တစ်ခုကိုညွှန်းသွားချင်ပါတယ်ဒီ video ကပုံမှန် trading လုပ်နေတဲ့သူတွေကတော့ဒီ website ကိုတော်တော်များများသိကြတယ်ဆိုတော့မသိသေးတဲ့လူတွေအဓိက UAE ပြောတာဖြစ်ပါတယ်ဆိုတော့ဒါကဘာလဲဆိုရင်ကျွန်တော်ဒီ goal setting မှာဖြစ်ပါတယ် goal setting မှာဆိုရင်ကျွန်တော်ဒီ bar replay ကိုကျွန်တော်ကအခမဲ့သွားပြီးတော့ကိုယ့်ရဲ့ဒီ strategy တွေကိုဒီနိုင်နဲ့ချီရမျိုးကျွန်တော် minute နဲ့ချီရမျိုး hour နဲ့ချီရမျိုးကျွန်တော်တို့ဒီ bar replay ပြန်ဆုပ်ပြီးတော့ကိုယ်တိုင်းကိုစိတ်ကြိုက် strategy ကိုကိုယ့်ရဲ့ set တွေကိုပြန်ပြီးတော့ backtest လုပ်လို့ရတယ်ကိုယ့်ရဲ့ဒီ strategy မှန်လားပေါ့နော်ကိုယ့်ရဲ့ဒီ trading skill တွေကိုပြန် improve ဖြစ်အောင်လုပ်တဲ့အခါမှာ bar replay ကိုကျွန်တော်ဒီ goal setting မှာသွားသုံးရတယ်လို့ပဲကျွန်တော်ရဲ့ဒီလွန်ခဲ့ YouTube channel မှာတင်ထားရပါ YouTube channel မှာတင်ထားရလွန်ခဲ့တဲ့နေ့ကဒီ backtest video တစ်ခုမှာဆိုရင်ကျွန်တော် goal setting တွေကိုသုံးပြီးတော့ကျွန်တော်ကဒီ backtest လုပ်ပြီးထားတဲ့ video တစ်ခုရှိတယ်ပေါ့ဒါကျွန်တော်ရဲ့ဒီ Nomad New Trading School ဆိုတဲ့ YouTube မှာသွားကြည့်လို့ရတယ်ဒီမှာဆိုတော့ဒါအခမဲ့ဒီ bar replay တွေကိုသုံးလို့ရပါဖြစ်ပါတယ်ဆိုတော့ goal setting ကိုသွားပြီးတော့ကျွန်တော်တို့ bar replay ကိုအခမဲ့သုံးလို့ရပါတယ် trading ပြီးမှမဟုတ်ပါဘူးကျေးဇူးတင်ပါတယ်